السلام عليكم ورحمة الله وبركاته نحمده ونصلي ونسلم على رسوله الكريم أما بعد dengan dak mase thongko ya le da khone ko pe pon ni ba re taka imam husain ne imam hasan ne abdullah bin jafar ne dit khinyi tou ma ha madina ga ni makkah ko haj twa yin ne လမ်းမှာပြီးတော့ရွာတရွာကိုရောက်သွားအဖာအိုတယောက်ရဲ့အိမ်ကိုရောက်သွားတယ်အဖာအိုကိုပြောတယ်ကျွန်တော်တို့ဟာရှီမီတွေဖြစ်တဲ့မဒီနာကနေမက္ကာကိုသွားနေတာလမ်းမှာပြီးတော့အခုဒီကိုရောက်လာတဲ့ဘိုက်ကလည်းစားနေတဲ့ရှိတာလေအဲ့ခံပါဆိုပြီးတော့ပြောတော့အဖာအိုကသားတို့ရေငါဒီမှာကတော့စိတ်လေးတကောင်ပဲရှိတယ်ဒီစိတ်လေးကိုစပါလို့ပြီးတော့မင်းတို့ချက်ပြုတ်ပြီးတော့စားကြပါစိတ်လေးကိုစပါလို့ပြီးချက်ပြုတ်ပြီးစားတော့ပြီးတော့ဒီတခင်ကြီးသုံးပါကအမေကြီးကျွန်တော်တို့မဒီနာသားတွေပါဟာရှီမီတွေပါအမေကြီးအင်ရှာလာမဒီနာတစ်ခေါက်လောက်တော့လာခဲ့ပါအမေကြီးကိုပြန်ပြီးတော့ကျေးဇူးဆက်ပါမယ်နှုတ်ဆက်ပြီးတော့တခင်သုံးပါကထွက်သွားလိုက်အဲ့ဒီတော့မတိတ်ခောက်ပါဖြစ်လဲဆိုတော့တော်တော်ကြာပြီးတဲ့နောက်အီမမ်ဟဆန်ရဒီအလ္လာဟူတအလာအန်နုမဒီနာမှာသူ့အနေနဲ့တနီယာကိုတွားနေရင်းနဲ့အဖာအိုကိုတွားပြီးတော့တွေးမိညနေကျတော့အဖိုးအိုကရောက်လာတော့ဟိုမှာညနေကျတော့အဖိုးအိုကရောက်လာတော့အဖာကြီးကပြောပြတာပေါ့မရကဟာရှီမီလူငယ်၃ယောက်လာသွားတယ်သူတို့ခင်ဗျားတွေခကြီးတွေလက်မပြီးတော့ရောက်လာတဲ့အစာရည်စားလည်းပြတ်တောက်နေတဲ့စိတ်လေးစပါလို့ပြီးတော့သူတို့ကိုအဲ့ခံလိုက်တယ်ဆိုတော့ကိုပြောပြလိုက်ရှိနာမဒီစိတ်လေးတကောင်နဲ့ဒီစိတ်နှုတ်လေးတောက်ပြီးရောင်းပြီးတော့ဂူဇာရာလုံးနေရတာအဲ့တော့အဖိုးကြီးကနည်းနည်းလေးတော့အင်းတင်းတင်းဖြစ်တာပေါ့ဘလို့လဲဘေဝါမန်းလည်းမတည်ပဲနဲ့အိမ်မှာရှိတဲ့စိတ်လေးကိုစပါလို့ပြီးတော့ကျွေးလိုက်တယ်ပေါ့စိတ်ထဲမှာတော့နည်းနည်းလေးအင်တင်တင်ဖြစ်သွားတာပေါ့အဲ့ဒီနောက်ပိုင်းမှာသူတို့ခင်ဗျားတွေစာအုပ်နေအစမပြေတော့မဒီနာကိုသွားကြမဒီနာမှာအလုရှာမယ်ဆိုပြီးတော့မဒီနာမြို့ပေါ်ကိုတက်သွားအီမမ်ဟဆန်ကသွားနေတဲ့လမ်းမှာအဲ့ဒီအမေအိုကိုသွားပြီးတော့တွေးမိအီမမ်ဟဆန်ရဒီအလ္လာဟူတအလာနုအစင်းနေပေါ်ကနေဆင်းလိုက်တယ်ကြိတ်လိုက်တော့ဟုတ်တယ်ဒီအမေကြီးပဲအမေကြီးအမေကြီးဟုတ်ကဘေးရွာကိုကျွန်တော်တို့ရောက်ခဲ့တော့ကကျွန်တော်တို့ကိုအဲ့ခံခဲ့တဲ့အမေကြီးကအမေကြီးပဲမဟုတ်ဘူးလားဟာဟုတ်တယ်ဟုတ်တယ်ဆိုပြီးတော့ကောင်းပါပြီအမေကြီးအမေကြီးကိုပြန်ပြီးတော့ကျေးဇူးဆက်ပါမယ်ဆိုပြီးတော့စိတ်အကောင့်တစ်ထောင်နဲ့ဒရမ်တစ်ထောင်ကိုပေးခဲ့ဒီအီမမ်ဟဆန်ရဒီအလ္လာဟူတအလာနုကဒီအမေအိုကြီးကိုပြန်ပြီးတော့ကျေးဇူးဆက်တဲ့အနေနဲ့စေအကောင့်တထောင်ရဲ့ဒေရမ်တထောင်ရဲ့ကိုပေးလိုက်အဲ့ဒီနောက်မှာသူ့ရဲ့တပည့်ကိုလွတ်လိုက်တယ်သွားညီတော်အီမမ်ဟူဆိန်ဒီကိုခေါ်သွားအီမမ်ဟူဆိန်ဒီကိုရောက်တော့အီမမ်ဟူဆိန်ကလည်းအကိုကြီးပေးတဲ့အတိုင်းပဲဒေရမ်တထောင်နဲ့စေအကောင့်တထောင်ပေးလိုက်အဲ့ဒီနောက်မှာလူထဲပေးလိုက်တယ်အဗ္ဒုလ္လာဘင်ဂျာဖာဒီကိုခေါ်သွားအဗ္ဒုလ္လာဘင်ဂျာဖာဒီကိုရောက်တယ်ဟာအမေကြီးဗလားဝန်တာဝါတဲ့မေးတယ်ဟဆန်နဲ့ဟူဆိန်ဘာပေးတယ်ဘလောက်ပေးလဲတယောက်ကိုဒီရမ်တထောင်သီးနဲ့စိတ်အကောင့်တထောင်သီးပေးတယ်အဗ္ဒุลလာဘင်ဂျာဖာကဘာပြောလဲဆိုတာဟာဒီကစီနဲရီဒီကိုအရင်ဘာလို့တွားလိုက်ရတာလဲကျွန်တော်ဒီကိုအရင်လာပေါ့ကျွန်တော်ဒီတဲ့တာပို့ပြီးတော့ပေးမှာပေါ့အဲ့ဒါလို့ပြောပြီးတော့အဗ္ဒุลလာဘင်ဂျာဖာကစိတ်အကောင့်ရင်တထောင်နဲ့ဒီရမ်တထောင်ပေးလိုက်တယ်အမေကြီးကဝမ်းတာဝမ်းသူကျွေးလိုက်တာကတော့စိတ်လေးတကောင်ပဲဒါပေမဲ့သူ့ကိုပြန်ပြီးတော့ချင်းမြင့်လိုက်တာကတော့စိတ်အကောင်ကြီးအမြောက်များဒီရန်အမြောက်များကိုသူရသွားတယ်အဲ့တော့ဒီအကြောင်းညာနဲ့ဘာသိရလဲဆိုရင်ကိုနိုင်တာလေးကိုကိုလုပ်ကိုအစ်ဘာဒတ်ဘလောက်နှုတ်နိုင်တယ်ကိုဘလောက်အလ္လာဟ်အစ်ဘာဒတ်လုပ်နိုင်တယ်လို့ချင်းမြင့်တော်မူမဲ့အလ္လာဟ်ကျွန်တော်လုံနိုင်တာတွေလုတာကိုကြည့်ပြီးတော့
Allah alumah cincir romuro asyik kini pide. Khazanah ini alungu supai romuro asyik kini pide. Allah mimi ya gunori gusima tabi mimi ya cincir mugusima tabi ro mimi ya paysa muri gusima tabi Allah mimi ya shanne. चनोगो प्यान मिलो तने अल्लाह चीमी नो मुमा फिर दे चनोगा रो सहीले रे गाँव में जीने यारा दाबी में प्यान यारो अम्याओ म्याओ प्यान यारे ए अरी टाइम है चनो बलो इबादत लो नहीं ने लो नहीं दिलो लो पा इखलास ने लो पा इंशाल्लाह ना फिर क़यामत नहीं चाहे अरी पोमा अल्लाह मिमी है गुनोरे गोशे माता भी मिमी है शांगो शे माता भी अल्लाह अम्याओ म्याओ चीमी नो मुमा फिर दे वहाँ करो दावाना أن الحمد لله رب العالمين والسلام عليكم ورحمة الله وبركاته